မန္တလေးတိုင်းမြင်းကျန်မြို့နယ်နဲ့စကိုင်းတိုင်းရေဦးမြို့နယ်အတွင်းကယဟန်တန်ဃာတော်တွေဟာဇူလိုင်လ၂ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ကိုပတ္တနေကုစနသပိတ်မောက်ကန်ဆောင်လိုက်ကြတယ်လို့ဒေသခံတွေစီကနေသိရပါဗျ။မြင်းကျန်မြို့နယ်ကပတ္တနေကုစနသပိတ်မောက်ကန်ဆောင်ပွဲမှာယဟန်တန်ဃာတော်တွေကတည်တန်းလှဲ့လေဆန္ဒထုတ်ဖော်ကဒေသခံပြည်သူတွေကလည်းလိုက်ပါဝန်းရံခဲ့ကြပါဗျ။စစ်ကောင်စီတပ်နဲ့စစ်ကောင်စီတပ်နဲ့ဆက်နွယ်သူတွေကိုအဆက်အဆံမလုပ်ကြဖို့တညီတညွတ်ထဲသုံးဖြတ်ချက်ချခဲ့တယ်လို့ဆိုပါဗျ။စစ်ကောင်စီကလူမျိုးရေးအရာလဲကိုယ့်လူမျိုးကိုကိုပြန်တက်ပြီးဘာသာရေးအရာလဲဘုံကျဲခံနေရတဲ့ဘုန်းတော်ကြီးကြောင့်လည်းအများကြီးရှိလာတဲ့အတွက်အခုလိုသပိတ်မောက်တာလို့သပိတ်မောက်ကန်ဆောင်ပွဲရဲ့ဦးဆောင်ရဟန်းတော်တပါးက DVB ကိုမိန့်ပါတယ်။ရေဦးမျိုးနယ်အတွင်းပတ္တနေကိုစနာကန်ဆောင်သပိတ်မှာတော့တန်ဃာ14ပါးနဲ့သပိတ်ပြုတ်လုခဲ့ပြီးတော့ညနေ9နာရီမှာသပိတ်ရက်နာရီလို့သိရှိရပါတယ်။စစ်ကောင်စီတပ်သားတွေရဲ့ပြစ်ခတ်မှုကြောင့်ပဲခူးမျိုးဝင်းနေမိတာယုံကြောင်းတိုက်ဆရာတော်ကြီးပြင်လုံတော်မူခဲ့ပြီးတဲ့နောက်တန်ဃာတော်တွေဟာစစ်ကောင်စီတပ်ကိုပတ္တနေကိုစနသပိတ်မှောက်ကန်ဆောင်ကသဏ္ဍပြပွဲတွေပြုလုပ်လာကြရလဲဖြစ်ပါတယ်ရှင်။